အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တနင်္လာသာသမီများအတွက်2023ခုနှစ်အတွက်တနင်္လာဆောင်းရံရှောင်းရံဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆရာကြီးကျော်စင်ဟင်းရဲ့တနင်္လာဟောစဉ်ကြီးကိုကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကိုsubscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးတော့ကြပါနောက်တင်ပြဟောသမယအမြင်နာရှင်နိုင်ရအတွက်လည်းမိနာကခေါင်းလောင်းလေးကိုတောင်းဝန်နဲ့မိအောင်ချက်တော့ဒီပြီးသွားကြပါခင်ဗျာကျေးဇူးပြုပြီးတော့လိုက်ရန်ရှယ်ယာလေးလည်းလုပ်ပေးတော့ခဲ့ကြပါလို့လေးစားစွာပံ့ပိုးလိုက်ပါတယ်ခင်ဗျာအလုံးတော်ထမင်းရှင်ပရိသတ်ပေါင်းစိတ်ကြမ်းပါခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးတော့ကြပါကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တနင်္လာသားသမီးများအတွက်တနင်္လာဟောသမယကိုဆက်လက်ကြည့်ရှုနားဆင်ပေးတော့ကြပါအောင်ခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသာသမီများအတွက်2023ခုနှစ်အတွက်တနှစ်တာဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့တနင်္လာသာသမီတို့အတွက်တနှစ်တာကံကြမ္မာတနင်္လာသာသမီတို့သည်လာမယ့် 2023 တနှစ်တာကာလမှာဆုံးဖြတ်ရန်ကြံတဲ့နှစ်ခုနဲ့ရင်ဆိုင်ရတာစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာကြုံရတာအတလို့ဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ချက်ချင်းမိသားစုနဲ့ပတ်သက်လို့ရှင်လည်းအထူးကြံမှုတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်လုပ်ငန်းကိစ္စငွေကြေးနဲ့ပတ်သက်လို့ရှင်လည်းအကျက်တဲတွေလာမယ့်နှစ်မှာဖြစ်ပေါ်သွားတတ်တယ်အဲ့တော့လာမယ့်နှစ်လို့နှစ်မျိုးမှာတင်းလာသားသမီးတွေရဲ့ရင်ထဲမှာငါဘလို့ဖြေလည်အောင်လုပ်ရင်ကောင်းမလဲဆိုပြီးတော့တွေးရင်းတဲ့အချိန်ကုန်တာမျိုးတွေဖြစ်တတ်တယ်အဲ့တော့ပေါ်တဲ့နေရာနဲ့စပြီးတော့လှုပ်စေချင်ပါတယ်အဲ့တော့လာမယ့်နှစ်မှာတင်းလာသားသမီးတွေမျောလဲတောင်းတရည်မှန်းချက်ကတော့အဝေးတနေရာသွားဖို့အလုပ်တွေလုပ်ဖို့ရက်တီဖို့အဲ့ဒီလိုဟာမျိုးနဲ့ပတ်သက်ပြီးကြကြနာနာစူးစမ်းအားထုတ်ဖို့တွေကိုပဲအကောင့်တွေပေါ်ဖို့အတွက်ကိုပဲမျောလဲတောင်းတမိတာမျိုးကြီးများတတ်ပါတယ်အဲ့တော့မမျောလင်မဲနဲ့တင်းလာသားသမီးတွေလာမဲ့2023ခုနှစ်မှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းလာတာအဲ့ဒီလိုမျိုးကံကြမ္မာအလှည့်ပြောင်းနေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်တယ်ဖြစ်ပေါ်တတ်တယ်အဲ့ဒီလိုပြောင်းလဲမဲ့ဟဲ့ဆိုလို့ရှင်တော့ကိုယ့်အတွက်အရန်ကိုကောင်းပါတယ်မိသားစုအတွက်လည်းကောင်းပါတယ်လုံခြုံတဲ့နေရာနှွေးထွေးတဲ့နေရာအေးချမ်းတဲ့နေရာဝင်ဝေကောင်းသောနေရာအဲ့ဒီလိုဟာမျိုးတွေနဲ့ပတ်သက်ရတတ်တယ်ဖြစ်ပေါ်ရတတ်တယ်လာမယ့်နှစ်အတွက်ကတော့ကံကြမ္မာအလှည့်ပြောင်းနေပြီးကိုယ့်အတွက်ကံကောင်းမဲ့အခွင့်အရေးပါပဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လာမယ့်နှစ်လို့နှစ်မျိုးမှာမိသားစုကစိတ်တိုင်းမကြတာမျိုးလှုပ်ခွင့်ပေးတဲ့ဟာတွေကိုကိုယ့်ဘာကိုဇွတ်တိုလှုပ်မိပြီးတဲ့အတွက်ကြောင့်ပဲစိတ်ဆင်းရဲစရာတွေဖြစ်တတ်ပါတယ်အဲ့တော့ငါလောက်တာဆိုတဲ့ဟာမျိုးအဲ့တော့မိသားစုနဲ့ပတ်သက်ပြီးကြက်ကြနနနားလဲအောင်ပြောပါကိုယ့်ရဲ့စိတ်ကိုသိအောင်သူတို့ပြောပြပါကိုယ့်ရဲ့ရင်ထဲဆန္ဒကိုတစ်ဖက်လူနားလဲအောင်ကြက်ကြနနရှင်းပြဖို့လိုပါတယ်အဲ့တော့ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့လာမယ့်တဲ့တနှစ်တာကံကြမ္မာကတော့အောင်မြင်မှုတွေကြီးကြီးမားမားရရှိတဲ့အပြင်ကိုအဲ့တော့ကိုယ့်ရဲ့ဘဝမှာငွေကြေးဥစ္စာပစ္စည်းအဲ့ဒီလိုဟာမျိုးနဲ့ပတ်သက်လို့ရှင်လဲပေါ်ပေါ်များများသုံးဆွဲရတာရရှိတာပိုင်ဆိုင်တာမျိုးတွေကံကောင်းခြင်းတွေကြုံရပါလိမ့်မယ်အဲ့တော့ချစ်ချင်းမေတ္တာနဲ့ပတ်သက်တဲ့ကံတရားကလည်းတော်တော်ကိုထူးထူးဆန်းဆန်းနဲ့ကြုံရတတ်တယ်မမြော်လေးနဲ့သူရှိရနေပြီးတော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးရရှိတာပိုင်ဆိုင်တာမမြော်လေးရဲသောချစ်ချင်းမေတ္တာတွေကြုံဆုံရတာမျိုးတွေဖြစ်တတ်ပါလေအဲ့တော့အိမ်တော်ရှင်လေးဆွေများအနေနဲ့ကတော့လာမယ့်နှစ်မှာကိုချစ်တဲ့သူတွေကိုဆုံရှုံရတာမျိုးကြုံတွေ့ရတဲ့အပြင်ကိုအိမ်တော်ကြီးနဲ့ပတ်သက်ပြီးအဲ့တော့အဆိုးတွေရင်ဆိုင်ရတာမျိုးအဲ့တော့လာမယ့်နှစ်တစ်နှစ်တာလုံးမှာအိမ်မက်တွေပဲဖြစ်ဖြစ်ချစ်ချင်းမေတ္တာတွေနဲ့ပတ်သက်ပဲဖြစ်ဖြစ်အဲ့ဒီလိုဟာမျိုးနဲ့ပတ်သက်ပြီးသူကကန့်ဆိုးတာတွေလာတတ်တယ်အဲ့တော့လာမယ့်နှစ်မှာကန့်ဆိုးတာတွေလာတတ်တယ်ဆိုတဲ့အတွက်ကြောင့်အိမ်တော်ကြီးအခြေအနေနဲ့ပတ်သက်လို့ရှိရင်တော့ကိုကတည်တည်ချာချာစဉ်းစားဆုံးဖြတ်ဖို့လိုတယ်အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုကမမုန်းနိုင်လို့ရှိရင်တော့ချစ်မဲ့အကြောင်းတရားတွေချစ်စီသောစကားတွေပြောရမယ်ကျင်နာစေသောအပြုအမူတွေနဲ့ပဲဆက်ဆံရမယ်မီးလောင်ရလေပင်းနဲ့တကယ့်သူမျိုးအဲ့တော့သူကကိုယ့်ရန်ရှာရင်ကိုကပြန်ပြီးတော့တခုမှပြန်ပြန်ပြီးတော့ရန်တွေ့တာကက်ကက်လန်အောင်ပြန်ပြောတာမျိုးတွေရှောင်ခဲ့ပါတယ်အဲ့တော့ညီညီနိုင်နိုင်တိုင်တိုင်မင်းမင်းတယောက်ခဲခဲတယောက်ဖြေရှင်းမယ်နေမယ်ဟိဆိုလို့ရှင်တော့ပြောဆိုမယ်ဟိဆိုလို့ရှင်တော့ဒါလာမယ့်နှစ်မှာအိမ်တော်ရှင်များဖို့အရင်ဆိုးတော့မှာတော့မဟုတ်ပါဘူးအဲ့ဒါလို့မဟုတ်ဘဲနဲ့
ငါထင်ရငါဆိုင်မယ်ငါလည်းမှန်တာပဲဆိုပြီးတော့အဲ့လိုမျိုးငါတကောကောမယ်ဆိုလို့ရှင်တော့လာမယ့်နေ့ကိုကန်ဆိုးတာတွေကြုံပြရတတ်ပါတယ်အဲ့တော့စီးပွားရေးတွေနဲ့ပတ်သက်ပြီးလုပ်ငန်းကိန်းငန်းတွေနဲ့ပတ်သက်ပြီးအဆအဆအရာကိုခြုံငုံပြီးတော့တနင်္လာသားသမီးတွေပြောမယ်ဆိုလို့ရှင်တော့လာမယ့်နေ့မှာတဝက်ဆိုးတယ်တဝက်ကောင်းတယ်အဲ့လိုဟာမှုတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်နေ့မှာအလုံးလုံးတဲ့အခါမှာဆုံးဖြတ်ချက်တွေမှားတတ်တယ်လုံငန်းကံငန်းတွေတေချာပေါက်လုံမဲ့ဟာတွေကလွယ်ချော်တာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်လာမဲ့နှစ်မှာတလင်းလာသားသမီးတွေအရန်ကိုအရေးကြီးပါတယ်နော်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးလာမဲ့နှစ်ကဲတစ်နှစ်တာကာလမှာဘယ်လိုဟာမျိုးတွေကြုံမလဲကျမ်းမာရေးကျမ်းမာရေးကတော့အရန်မောတဲ့ယောဂချွေးထွက်လွန်တဲ့ယောဂမျိုးအဲ့လိုဟာမျိုးတွေကိုယူဆရပါမယ်အဲ့တော့စိတ်ပင်မန်းလူပင်မန်းဖြစ်တဲ့အဖြစ်မျိုးတွေတော့ကြုံတွေ့ရတတ်တယ်အဲ့တော့စိတ်ပင်မန်းနဲ့ပင်မန်းနွမ်းနယ်တဲ့ယောဂမျိုးတွေကယူဆိုင်ရမယ်เนาะကြံတဲ့အဟာရတော့ဘာမှတော့မရှိပါဘူးကြံတဲ့ဆူဆူဝဲဝမမျောလင်းသောအန္တရာယ်မျိုးတွေမကြောက်နိုင်ပါဘူးကဲလာမယ့်နှစ်မှာထီဝဒနာပါလို့ထီထိုးခြင်းနဲ့တစ်နှစ်တာလုံးမှာငါတို့အတွက်ဘယ်လိုကဏ္ဍမျိုးတွေကအကျိုးပေးမှာလဲဆိုလို့ရှင်တော့တလင်းလာသားသမီးတွေကခြောက်တို့ခွန်လို့၆တို့ခွန်လို့မြင်းများပါတော့ကနန်းများသည်လာမဲနေအတွက်တင်းနာသားသမီးတွေကံအကျိုးပေးပါလိမ့်မယ်ကံကောင်းပြီတော့အကျိုးပေးသေးတော့ကနန်းသည်လာမဲနေမှာ၆တို့ခွန်လို့ပဲဖြစ်ပါလေဗျကဲညံတာတွေပြည်ပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့လာမဲတစ်နှစ်တာမှာစေဝါးတွေအလှူဒါနတွေလုပ်ပေးပါအဲ့တော့လာမဲတစ်နှစ်တာကာလမှာကံကောင်းခြင်းနဲ့စေဝါးလှူပေးငွေကြေးတွေညံ့ညံ့ဝင်ခြင်းနဲ့စေဝါးလှူပေးအစလိုဟာမှုများများလုပ်ပေးခြင်းအပြင်လာမဲ့တစ်နှစ်တာကာလမှာတင်းနာသားသမီးတွေကံကောင်းသွားပါလိမ့်မယ်တဲ့ဗျာ